Okay, TBH Labs နေကြိုဆိုပါတယ် Apple စီကနေပြီးတော့ M1 MacBook Air ထွက်လာတဲ့အချိန်ကနေစပြီးတော့ high performance build quality ကောင်းကောင်း battery life ကောင်းကောင်းနဲ့ ultrabook တစ်လုံးကိုညှိုးမှာဆိုလို့ရှိရင်သူ့ရဲ့ဈေးမှာ M1 MacBook Air ထက်ကျော်ပြီးတော့ညှိုးစရာမရှိခဲ့ဘူးပေါ့နော်ဒေါ်လာ1000ဆိုတဲ့ဈေးမှာသူ့ကိုရှင်ဖိုက်နိုင်တဲ့ Windows laptop ကတော်တော်လေးရှားခဲ့တယ်ဒီနှစ် M2 MacBook Air မှာကျတော့ starting price ကိုကဒေါ်လာ1200လောက်ရှိတဲ့အပြင် SSD full speed ရမယ့် 512GB လောက်ထိ stack up လုပ်လိုက်မယ်ဆိုလို့ရှိရင်ဈေးကတော်တော်လေးကိတ်သွားတယ်တော့ရှိမကိုက်တော့ဘူးပေါ့နော်ဆိုတော့အခုဒီနေ့ showcase လုပ်မယ် ASUS ရဲ့ Zenbook S13 OLED လိုမျိုး ultrabook က Apple ecosystem နဲ့ကိုမဝင်ကျင်တဲ့သူတွေအတွက်ရွေးချယ်စရာဖြစ်လာတယ်Zenbook S13 OLED ရဲ့ design က clean and minimal look ဘက်ကိုသွားတယ် Zenbook တွေရဲ့ထုံးစံအတိုင်းပဲပေါ့နော် ASUS logo ခက်သေးသေးလေးတစ်ခုပါမယ်ပြီးတော့ ASUS Zenbook ဆိုတဲ့စာတန်းလေးကိုအောက်မှာကက်ရေးထားတာလွယ်လို့ရှိရင်ပြူးပြဲနေတဲ့ element ဘာတစ်ခုမှမပါဘူးလုံးဝအငြိမ်လေးပဲငြိမ်လေးပဲပေါ့နော်ကိုဝယ်တဲ့အရောင်ပေါ်မှာမူတည်ပြီးတော့ color match ဖြစ်တဲ့ keyboard ကိုလည်းထည့်ပေးထားတယ်ကျွန်တော်တို့ရထားတဲ့ net ပြရောင် model မှာ keyboard ကအမဲပန်းရောင်မှာဆိုလို့ရှိရင်ပန်းရောင် keyboard လေးပါမယ်နက်ဖြတ်ရောင်ကလှတော့လှပေမဲ့ပိုလင်းတဲ့အရောင်တွေထက်စားလို့ရှိရင်လက်ရာထင်တာပိုမြင်ရတယ်လို့ခံစားရတယ်ဆိုတော့နည်းနည်းလေးပို့ပြီးတော့ classy look ဘက်ကိုသွားကျင်တယ်ဆိုလို့ရှိရင် silver လေးကပိုမိုက်တယ်ဆိုတော့ဒီ laptop ရဲ့အဓိကအသားချက်ကိုပြောအောင်ရှင်းပြကြတော့တိတ်မလိုဘူးနဲ့တူပါတယ် portability ပါပဲတဲဝါရတာလွယ်တယ်ပေါ့ပါတယ်ဘယ်လောက်ပေါ့လဲဆိုလို့ရှိရင် तू က 1.1 kg ပဲရှိတယ်ဆိုတော့ M2 MacBook Air နဲ့ရှင်းကြည့်အောင် तू က 1.24 kg ရှိတယ်ဆိုတော့သူ့ထက်ပိုပေါ့တယ်ပေါ့နော်အထူကလည်း 14.9mm ပဲရှိတယ်ဆိုတော့အဲ့လောက်ပါတဲ့ chassis လေးထဲမှာဒီလောက်ကောင်းတဲ့ build quality keyboard trackpad battery life အဲ့ဒါတွေအကုန်လုံးဒီဘောက်ကို well balanced ဖြစ်အောင်လုပ်ပေးထားနိုင်တာသဘောကျရပဲ build quality ဘိုင်းမှာဒီလို flex ဖြစ်နေတာတွေကောက်ကင်လိုက်လို့ရှိရင်အတန်ထွက်နေတာတွေအဲ့ဒါမျိုးတွေမရှိဘူး full aluminum body ပဲတကယ် premium laptop တစ်လုံးလို့ကောင်းကောင်းကိုခံစားရတယ် port တွေကလည်း ultrabook ဆိုတဲ့အတိုင်းပဲ type C port 3 ခုရဲ့ audio jack တွေပဲပါမယ် port တွေကိုဘယ်ဘက်မှာ2ခုညာဘက်မှာ1ခုထည့်ပေးထားတဲ့အတွက်ကြိုက်တဲ့ဘက်ကနေအားသွင်းလို့ရတယ်အဲ့ဒါတော့သဘောကျစရာဒါပေမဲ့ type A port ရော HDMI ရောမပါဘူးဆိုတော့တခြား accessory တွေ monitor တွေဘာတွေနဲ့ချိန်မယ်ဆိုလို့ရှိရင် dongle တွေလိုလိမ့်မယ် ASUS ကသူ့ရဲ့ hinge mechanism မှာ airflow ပိုကောင်းအောင်လို့ဒီ laptop ကိုကြော့တက်လာတဲ့ဒီ argo lift ကိုသုံးနေတော့မယ်အခုဒီလည်းအလုပ်ဖြစ်နေတော့မယ် cooling mind တော့ကို laptop ရဲ့အောက်မှာရှိတဲ့ air vent တွေက intake ယူပြီးတော့ဘယ်ဘက်အစွန်မှာရှိတဲ့ဒီ exhaust ကနေပြီးတော့ထုတ်တဲ့ပုံစံကိုသွားတယ်ဆိုတော့အရင်တုန်းကလိုမျိုး screen စီကိုလေးဘူးတွေမှုတ်ထုတ်နေတာမျိုးမဖြစ်တော့ဘူးသူရဲ့ hinge က display ကိုတော်တော်လေးငြိမ်အောင်ထိန်းပေးထားနိုင်တဲ့အပြင်သူက display ကိုစပွဲပေါ်မှာ180 degree ထိချိုးချလိုက်လို့ရအောင်လည်းလုပ်ထားတယ် lid ကိုတစ်ဖက်ထဲနဲ့ဖွင့်လို့ရတယ်ပြီးတော့ဒီ display ကတက်ရတဲ့အတွက်ဒီလိုမျိုးနောက်ကိုချိုးချပြီးတော့စပွဲပေါ်မှာပန်နဲ့ဓာတ်ရိုက်ဆွဲရတာအနှစ်ပဲပြီးတော့အောက်က rubber feet တွေကလည်း laptop ကိုနေရာရွေ့မသွားအောင် stable တော်တော်ဖြစ်အောင်လို့ထိန်းပေးထားနိုင်တယ်So overall build quality နဲ့ design မှာဒီ ultrabook က2022မှာထွက်ထားတဲ့ modern ultrabook ဆိုတာကိုပြောစရာမလိုဘဲနဲ့သိနိုင်တယ်လို့ compact ဖြစ်ပေမဲ့ solid လည်းဖြစ်တယ်ဆိုတာမျိုးကိုတပြိုင်တည်းတွေ့ရတယ်။ So keyboard ဆိုတာကလည်း ultrabook မှာတော်တော်လေးအရေးပါတဲ့အစိပ်ပိုင်းတွေမှာပါတယ်ဗျ။ဒီလိုမျိုး thin and light laptop တွေမှာကျတော့ external keyboard ကြီးကိုတက်ပြီးတော့သုံးတဲ့ use case ကတော်တော်လေးကိုရှားတယ်။ဆိုတော့ဒီ ASUS Zenbook OLED S13 ရဲ့ keyboard ကဘယ်လိုနေလဲသူရဲ့layout က 14inch OLED မှာပါတဲ့ကောင်နဲ့တူတူပဲဒါပေမဲ့ထူးခြားတာ 14inch OLED တုန်းကကြုံရတဲ့ keycap နဲ့ဒီအောက်က rubber နဲ့ဂျားတွေကရိုက်တဲ့အတန်ကိုဒီမှာမကြားရအောင်ဆိုတော့ 14inch တက်ပို့ပြီးတော့စာရိုက်လို့အဆင်ပြေတယ်လို့ခံစားရတယ်ကျန်တဲ့ feedback တွေ key travel တွေကတော့အတူတူလောက်ပဲဒီလိုမျိုး thin and light laptop တစ်လုံးမှာရှိသင့်ရှိထိုက်တဲ့အနေအထားတစ်ခုကိုကွက်တိရှိတယ်လို့ပြောရမယ် wow ဖြစ်သွားရလောက်အောင်မဟုတ်ပေမဲ့ဟိုစာရိုက်ရတဲ့ experience ကကောင်းတယ်လို့ပြောလို့ရတဲ့အနေအထားမှာတော့ရှိတယ်ဗျာပြီးတော့ backlit keyboard brightness level 3မျိုးပြောင်းလို့ရတယ်ဆိုတော့ညဘက်တွေအရင်လေးနေလို့ခံစားရင် brightness ကြော့ထားလိုက်ပါနော်။ The fingerprint ကိုလည်း power button မှာပဲ direct ထည့်ပေးထားတယ်။ fingerprint scanner လို့မသိတာပဲနဲ့ဒီတိုင်းအလှပုံစံလေးလုပ်ထားသလိုမျိုးခံစားရတယ်။ IR camera မပါဘူးဆိုတော့
Windows Hello Face လောက်တော့သုံးလို့မရဘူးသူရဲ့ trackpad အရွယ်အစားဒီလိုမျိုး 13-inch laptop တစ်လုံးမှာကြီးတယ်လို့ပြောလို့ရတယ် glass surface မှာသူကအရင်ချောမနေအောင်လို့ grain texture လေးတွေပါတယ် Windows 11 ရဲ့ gesture တွေဖြစ်တဲ့ဒီ 3 finger 4 finger swipe တွေကိုလက်ကိုကြုံထားစရာမလိုဘဲနဲ့ comfortable ဖြစ်လုပ်လို့ရတယ် ASUS ရဲ့ထုံးစံတိုင်းပဲ touchpad မှာ virtual number လေးလည်းထည့်ထားလို့ရတယ် display ဘက်ကိုဆက်ရရင်ဒီ laptop မှာပါတဲ့ 13.3 inch 16:10 ratio QHD plus panel အဲ့ကောင်တော်တော်လေးမိုက်တယ် 13.3 inch သေးမှာ16:10 ထားတာအလုပ်ဖြစ်တယ် content တွေကြည့်ရတာအများကြီးပုံမြင်ရတယ်လို့ခံစားရသလိုဘေးပေါင်တွေအောက်ပေါင်တွေတော်တော်ကျင်းတယ် refresh rate ကတော့ 14 inch မှာလိုမျိုး 90Hz အထိမရဘူး 60Hz အထိရမယ်ဒါပေမဲ့ဒီလို portable laptop တစ်လုံးမှာ 90Hz နဲ့ battery life နည်းသွားမှာလည်းမဖြစ်သင့်ဘူးဆိုတော့မထည့်ထားလဲတိတ်တော့ကိစ္စမရှိဘူးအဲ့ဒါလွဲလို့ရှိရင် 10bit panel ဖြစ်တာ HDR content တွေကြည့်ရင် 550 nits အထိ peak brightness ရတာ average brightness က350 အထိရတာအဲ့ဒါတွေအကုန်လုံးက 14 inch နဲ့အတူတူပဲ color accuracy ဘိုင်းမှာလည်း 100% sRGB 97% Adobe RGB 99.7 DCI-P3 တော်တော်လေးအားရစရာရှိတယ် matte panel မဟုတ်ဘူး glossy panel ဖြစ်နေတာ outdoor usage မှာတော့အလင်းပိုပြန်နိုင်တယ်ကျွန်တော်တို့ကကြတော့ဒီ glossy panel ရဲ့ clarity ကိုပို့ပြီးတော့အားရတယ်ပို့ကြိုက်တယ်ပေါ့နော်သူရဲ့ brightness က outdoor မှာ matte မဟုတ်ရင်တော့မှကောင်းကောင်းသုံးလို့ရတဲ့အနေထားလောက်မှရှိတယ်ဆိုတော့ display မှာဒီ laptop မှာအားမရစရာမရှိဘူးသူ display က HDR content တွေကြည့်မလား multimedia consumption ပုံမှန်လေးတွေပဲသုံးမလား game လေးတွေပဲဆောက်မလား content creation လုပ်မလားအကုန်အဆင်ပြေတယ်ဆိုကျွန်တော်ရထားတဲ့ model က Ryzen 7 6800U ကိုသုံးထားတာ dedicated GPU မပါဘူးသူက CPU မှာ8 core 16 thread GPU မှာကျတော့ Vega ထက်အများကြီးပိုကောင်းတဲ့ RDNA 2 architecture ကိုသုံးထားတဲ့ Radeon 680M ဆိုတဲ့ integrated ကောင်လေးပါတယ် RAM က 16GB DDR5 8GB လည်းရွေးဝယ်လို့ရတယ်ဒါပေမဲ့ upgradable မဟုတ်ဘူးဒီခေတ်မှာတော့ 16GB ကိုပဲပိုရွေးချယ်သင့်တယ်လို့ထင်တယ်ပေါ့နော် storage အတွက်က 1TB M.2 Gen 4 SSD ထည့်ထားတယ် slot တစ်ခုပဲပါတယ် replace လုပ်လို့ရတယ်ထည့်တော့စိုက်လို့မရဘူးဆိုတော့ Ryzen 6800U ဆိုတဲ့ကောင်ကဒီ laptop မှာဘယ်လို performance ရှိလဲသူ့ကို full potential အထိမောင်းနိုင်မှုက 45W sustain power လောက်လို့တယ်ဒါပေမဲ့ဒီလိုမျိုး ultrabook မှာဒီလောက်ကောင်းတဲ့ cooling ကထည့်ထားဖို့မလွယ်ဘူးပြီးတော့ battery life ကိုလည်းထည့်စဉ်းစားရတယ်ဆိုတော့အများဆုံး 15 to 25W လောက်အထိကိုပဲ limit လုပ်ထားတယ်ဆိုတော့ performance နဲ့ balance profile နဲ့မှာ 15 to 25W လောက်ထိရတယ် whisper mode မှာ 12W နဲ့ပဲ run တယ် benchmark တွေအရာသူ့ရဲ့ CPU performance က Zenbook S13 OLED မှာသုံးထားတဲ့Core i7 1260p နဲ့တိတ်မကွာဘူးလို့ပြောလို့ရတယ် power efficiency မှာနည်းနည်းပိုတာတယ်ဆိုတော့ 13-inch M1 MacBook Pro တွေနဲ့လည်းတိတ်မကွာတဲ့ performance မှာရှိတယ်ဆိုတော့ benchmark တွေကတော့ဒီတိုင်းပဲဆိုတော့ဒီလောက် performance နဲ့က daily test တွေမှာရော creativity work တွေမှာရောအဆင်မပြေစရာမရှိဘူးပြောရရင်ဒီ ultrabook တွေမှာရနိုင်တဲ့အကောင်းဆုံး CPU တွေကတခုသူ့မှာပါတဲ့ integrated GPU ကလည်း Vega architecture ထက်အများကြီးပိုကောင်းတယ် Intel Iris Xe နဲ့သူမတာကိုမတာလောက်ဖြစ်လာတယ်ပေါ့နော်ဆိုတော့ AAA title တွေကို Full HD plus resolution low graphics လောက်မှာ30 to 60 fps ဝန်းကျင်လောက်နဲ့ရလိမ့်မယ် Dota 2လို game မျိုးဆိုရင် higher setting မှာ89လောက်ထိရတယ် casual gaming အတွက်ဆိုရင်လည်းအဆင်ပြေတယ်ဆိုတော့ battery life ကလည်း ultrabook တစ်လုံးမှာအရေးကြီးတာ哦ဘယ်သူမှတော့ဒီလိုကြွကြွရ ultrabook လေးကင်ပြီးအပြင်တယ်ခွာလို့ရှိရင် adapter ကြီးမတယ်သွားခြင်းဆိုတော့ဒီဘိုင်းမှာလည်း ASUS Zenbook S13 OLED ကစိတ်မပြတ်စေဘူးလို့ပြောရမှာပေါ့နော် 67W battery သုံးထားတယ် 60% brightness ဝန်းကျင်မှာ balance mode ရဲ့ web browsing လုပ်မယ်ဆိုလို့ရှိရင်9နာရီကနေ9နာရီဝန်းကျင်လောက်ရတယ်ဆိုတော့ 1080p video streaming မှာ12နာရီဝန်းကျင်လောက်ရတယ်ဆိုတော့သူ့ရဲ့ battery life ကတစ်ရက်သုံးဖို့အတွက်ကတော့ AACC ပဲအားပြန်သွင်းဖို့အတွက်က 65W type C charger ပါတယ်အားပြည့်သွင်းဖို့အတွက်2နာရီဝန်းကျင်လောက်ကြာမယ်ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီ ASUS Zenbook S13 OLED ကလောလောဆယ်ထွက်ထားသမျှ ultrabook တွေထဲမှာတော်တော်လေးဝယ်ခြင်းစရာကောင်းတယ်ဆိုတဲ့အနေအထားမှာရှိတယ်အထူးသဖြင့်ကိုက Mac ကိုမသုံးချင်ဘူးပေါ့နော် Apple ကိုမသုံးချင်ဘူး MacBook Air အစားတခြားဘာရှိအောင်မလဲကောင်းကောင်းလေးပေးပါဆိုပြီးတော့စဉ်းစားနေတဲ့သူတွေအတွက်ကတော့တစ်ချက်ကြီးသင့်တယ်အားနည်းချက်ကြီးမားမားမရှိတဲ့အပြင်သူ့ရဲ့ specs တွေက use case တော်တော်များများမှာအဆင်ပြေမဲ့ပုံစံမျိုးလေးပါရှိတယ်ဆိုတော့ခင်ဗျားတို့ရောဒီ ASUS Zenbook S13 OLED ကိုဘယ်လိုမြင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိခုံပေးတော့လို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့